ตานนารอเนี่ย2564ปียามาโกซันตะกระ1384กูดีกะนี้เราลาบิจอคนเนี่ยนี่4เยตะละ2012กูเมงลาป้องเนี่ยปี้สุเนี่ยอีเยเนี่ยเยเฉิงคามามานะลีดันเดตาจีปะเตญีมุเนี่ยเยจีเจยวาเยรกอนตองจี သစ္စာဝိရဂုမောဂဝိပဿနာမဂ်ယံဓမ္မယိတ္တမှာကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖရာကြီးဥပနိတ္တယတိုင်း50ခုနှစ်ကျင်းမြောက်ကျင့်ပတ်သောမောဂဝိပဿနာရဲ့20အထုလိုပြီးတရားစခန်းသည်ဒီကနေ့စတရေမြောက်သောနေ့သို့ရောက်လာပါပြီ50ခုနှစ်ကျင်းမြောက်တရားစခန်းစတရေမြောက်သောနေ့နာနခင်ကာလ ရှင်နိုင်ခွဲချိန်မှာအလုံးသောယောဂီပုဂ္ဂိုလ်အပေါင်းသူတော်ကောင်းတို့အားဘုန်းကြီးကျေးဇူးပြုဟောကြားမယ့်တရားကဒိဋ္ဌိဖြုတ်မယ်နီးလေးသွဲဒိဋ္ဌိဖြုတ်မယ်နီးလေးသွဲဒီကနေ့ဗန္တရားနဲ့ကျေးဇူးပြုမှာပါလေဒိဋ္ဌိဖြုတ်မယ်နီးလေးသွဲအဲဒီတော့ဟလာဒီကနေ့ 2013ခုဟလာခရစ်နှစ်လို့ဆိုရင်2012ခုဇန်နဝါရီ6ရက်ဆိုတော့လွတ်လာရေးနေ့ပေါ့ဗာနေလဲလွတ်လာရေးနေ့တဲ့ဟုတ်လားအဲတော့လွတ်လာရေးနေ့ဆိုတာကနော်အလုံးသိကြတဲ့အတိုင်းဟလာမြန်မာနိုင်ငံလွတ်လာရေးရခဲ့တဲ့နေ့ပေါ့သူတို့ကလူမျိုးများဘာသာကြား အင်္ဂလိပ်နေရာတို့ရဲ့လက်အောက်ကမြန်မာလူမျိုးတွေမြန်မာနိုင်ငံလွတ်လာရေးရခဲ့တဲ့နေ့လို့လွတ်လာရေးနေ့လို့ခေါ်ကြတာပေါ့နော်အဲတကယ်လွတ်လပ်တယ်ဆိုတာကတော့အလုံးသောယောဂီပုဂ္ဂိုလ်တွေခင်ဗျားတို့နိဗ္ဗာန်ရောက်မှတကယ်လွတ်လပ်မှာပေါ့ဗျာဟုတ်လားတကယ်လွတ်လပ်ရေးဆိုတာကဖြင့်တခြားလားနိဗ္ဗာန်ရောက်မှလားနိဗ္ဗာန်ရောက်မှလွတ်လပ်မှာ ဘာကြောင့်လဲဆိုတော့နိဗ္ဗာန်မရောက်မချင်းကတော့မလွတ်လပ်သေးဘူးဘယ်လိုမလွတ်တတ်လတ်တယ်လဲဆိုတော့ဟောပရိသေတ်တွေအကျဉ်းချင်းမနေရဘူးလားနေရပါဘူးပရိသေတ်တွေအကျဉ်းချင်းနေရတာကိုကဟုတ်လားဇာတိပိဒုက္ခဆိုတဲ့အတိုင်းဒုက္ခသစ္စာကြီးဖြစ်နေတော့ဆင်းရဲတာကြီးနဲ့နေရတာကိုဗျာနော်ဆင်းရဲတာကြီးနဲ့နေရတော့ကဘရိသေတ်တွေနေရတယ်ဆိုတော့ကလွတ်လပ်ပါရဲ့လား လူပရိသေတ်တွေနေလို့ရှင်လက်အမေဝန်းကောင်းနေမှာကိုးလာွယ်ဆယ်လက်ဟမ်လွတ်လပ်ပါရဲ့လားမလွတ်လပ်ပါဘူးတဲ့ထို့တူပါပဲဟုတ်လားခွေးကလေးဖြစ်မယ်ဆိုရင်လဲခွေးမာယီဝန်းနဲ့ဟုတ်လားဝက်ကလေးဖြစ်မယ်ဆိုဝက်မာယီဝန်းနဲ့နွားကလေးဖြစ်မယ်နွားမာယီဝန်းနဲ့မှာနေကြရနော်ပါပါဘုရားအဲ အဲ့ဒါမလွတ်လပ်တာပဲတဲ့နော်အဲနတ်တွေပြမာတွေဖြစ်လဲလူတွေလို့တော့ကုလာွယ်ဆယ်လာအမိဝန်းကောင်းနေမှာမအောင်ရဘူးပေါ့သို့တော်ညာလဲပဲဟာလာပရိသေတ်တွေနေရတဲ့ဆိုတဲ့ကိုကယုံနာဒုက္ခကိုရတာကိုနော်အဲ့တော့လွတ်လပ်တယ်လို့ဆိုနေမှမလားလွတ်လပ်တယ်ဆိုတဲ့အဓိပ္ပာယ်ကနော် လွတ်လပ်တယ်ဆိုတဲ့အဓိပ္ပာယ်ကချမ်းသာရင်းနဲ့ပြည့်စုံတယ်ဒီအဓိပ္ပာယ်လည်းပါတာပေါ့ဟုတ်တယ်မလားမလွတ်လပ်ဘူးဆိုလို့ရှိရင်ဆင်းရဲနေတဲ့သဘောကလည်းပါပြီးသားနော်အချုပ်ချယ်ခံရတဲ့အညစ်ဆက်ခံရတဲ့နှိမ့်ဆက်ခံရတဲ့ဟုတ်လားအဲ့ဒါကြောင့်မလွတ်လပ်ဘူးဒီတော့မလွတ်လပ်ဘူးဆိုတာကဆင်းရဲတဲ့အဓိပ္ပာယ်ကပါပြီးသားနော် လွတ်လပ်ပြီဆိုတော့ဟောချမ်းသာတဲ့သဘောတွေကမပါဘူးလားပါပါဘုရားအဲအဲ့ဒါကြောင့်မို့ဟောလားဘယ်နိုင်ငံဘယ်လူမျိုးလွတ်လပ်ရရတယ်ဆိုတော့ညာလဲပဲဒါကလောကအနေနဲ့ပြောကြတာပါနော်ပါပါဘုရားတကယ်တော့လွတ်လပ်ပါရဲ့လားလွတ်လပ်ပါဘုရားအင်္ဂလိပ်လက်အောက်ကလွတ်တဲ့ခါကျတော့ဟောဗမာလက်အောက်ရောက်လာတာဟုတ်တယ်မလားအဲ့ဒါလိုလက်အောက်ရောက်သွားတာပါပဲလက်ပြောင်းသွားတာပါဟုတ်တယ်မလားအစိုးရပြောင်းပြီ
yang biro di soya leo ga ni ho soya leo yau doa ra no aino lola de lu sunai mamala aino kamia ro judo ala logo dra ni ne lola de sura ga ma dage lola da no soya ba so toda ban pogo phie twa lo shin be le ba ga lola twa bi ho da mala be le ba ja lo shin amana ma sin ye u la Ayat dari sampai dah tu dekai, na? Aji zondo doka yiri senue jaya, ala aji zondo doka rego dengce nana kala jau, aja zonle kaya, na? Aro bawa miazo ale kaya le suro, beli walau melul lada, beli walau senya mia siu mala, era jau mulu, ala. Todawan phipi so lo shin no ape 4 ba ga lut lak khwin ya twa bi no ya ba ya ke ape 4 ba ga lut lak khwin ya twa da di de ke ko lut lat da no ya ba ya ape sin ye de ke khan ya u ma la khan ya u ma ya da be di ape 4 ba ga lut lat be di da aut tantara ga be lut lat di da bo ya ya ha le tantara jan ni di de hla Le tantara ne athet tantara jam ni u la le tantara so da ga lu bwa na bwa jan de de khona bwa thi bo ya no da ga de khona bwa lu bwa na bwa ne khona bwa myo ma yan na phit bi pri ne ban sam ma so yin le a long wa ko ma a pi wa ko ma lut lat twa bi lo ma so nai mu la da jaung mo di kini a long daw yogi pogo ri ga do di kini Lola ye ne sore atang le ko ja lai ta ne na a da de ke lola da mo de u he to de ke lola on lo ya ma ga ape 4 ba ga lola on lo ya ma ho da ma la ona te tantara dukkha ga lola on lo ya ma a da ma lola ye a se ho da ma la ke tabo ba ye la a da lo lola chin lo shin phin ne Tajala dedi pio ya mala, dedi pio ma dage lulam, no, dedi pio ma, dedi pio ino beli baga lulabi, hala, nandara doka digale alonzong apsinzong, hala, kona buawe, kona wamio ma yana pio biro ke, hala, neva diudo lulas song niya yigo. Mayong ya bi ula ke shin ho shin la ko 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 le ma lut lat ba la so da ti tha wo lu le no 32 bo ma pyin be bon bo wa yaw yaw lut lat ba ma la ma lut lat bu no da ga de di pari tari ni ya de dukkha o ya de dukkha na ya de dukkha ti ya de dukkha de ne wain pa bi lo hola di bwa ma ti thi le da ga de so yin bu so yin ngu ju ya de dukkha ri ko sin ye sai sin ye hola a pyin na pu lon pin ma ne hola dukkha ri nei sai khan ya da le ma ne bu no a di do amata ma ke sin ye jat di bi da ga la lut lut lat lat shi ba ye la a ma shi bu da ya mo 32 phong yin a phyin da a jin thong yin ne tu de no ပါထောင်းင်းနဲ့တူတာလဲအဲအကျင်းထောင်းင်းနဲ့တူတယ်ဟုတ်လားအဲ့တော့ဒီအကျင်းထောင်းင်းနဲ့မှာဖြင့်ချမ်းသာစရာကွက်ကပြတကွဲမှာမပါဘူးဟုတ်လားအဲသစ္စာမသိလို့ဆင်းရဲတာကြီးကိုချမ်းသာတဲ့ထင်းနေတာတော့ဘယ်တတ်နိုင်မလို့ပြနော်သစ္စာမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဩဒီခန္ဓာနဲ့ကြည့်လိုက်တော့ဘယ်ရုပ်ပဲနားမလဲမမြဲဟုတ်လား မမြဲတဲ့ထဲကဆင်းရဲတာပိုသေးနော်အဲအဲ့ဒီဆင်းရဲတဲ့ထဲကဒိဋ္ဌိမပြုတ်လင်းအပေကြလိုက်ရင်ဟာလာဒီတဲ့ကိုဆင်းရဲဥမယ်ဆိုတော့ဩ32ဘုံကြီးဟာပြင်တကယ်ကိုအကြီးမားဆုံးသောဒုက္ခတွေဆင်နွဲ့နေရတဲ့ဟာလာအကျဉ်းထောင်းကြီးပါလားဆိုတာမသေးကြဘူးလားအဲ့တော့32ဘုံမှာလွတ်မြောက်ပြီတကံလားနိဗ္ဗာန်တည်းဟုသောလွတ်လပ်ရခြင်း ธานายีเนาะเนบานติวุโตลွတ်ละยะธานายีကိုရောက်ခြင်းมาတယ်ဖုရားဆိုလို့ရှိရင်ဒိဋ္ဌိအရင်ဖြောဘာရင်ဖြောမှာတော့ဒိဋ္ဌိဖြောပါဘုရား
အဲ့တော့ဒိဋ္ဌိပြုတ်လို့ရှိရင်ဖြင့်ပထမဆုံးဟုတ်လားအပယ်လေးပါးကလွတ်လာရေးရမယ်နော်မှန်ပါဗျာဒီဘဝတည်းဆက်ယူသားလို့တကားတကားကနာကညာနာပြုလို့ရှိရင်လဲသန္တရဒုက္ခဝိကြီးကနေပြီးတော့သုံးသက်တဘုံအကျဉ်းထောင်ကြီးကနေပြီးတော့ကဲလွတ်လပ်ခွင့်ရပြီးတော့ဟုတ်လားနိဗ္ဗာန်မရောက်ဘူးလားကဲသဘောပါရဲ့လားအေးဒါကြောင့်မို့ကဲလွတ်လာရေးရအောင် ဟဲ့ဒေဋ္ဌိဖြုတ်ကြစို့နော်မှန်ပါဗျာအဲ့တော့ဒေဋ္ဌိဖြုတ်တဲ့အခါမှာတဲ့ပဋိစ္စသမုပ္ပါအယနိယယနော်မှန်ပါဗျာဒေဋ္ဌိဖြုတ်နေကလေးမျိုးရှိတယ်တဲ့နော်မှန်ပါဗျာဒေဋ္ဌိဖြုတ်နေဘယ်နှမျိုးလေးမျိုးပါဗျာအေးနာမတေဟုတ်လားဧကတ္တနိဟုတ်လားမှန်ပါဗျာဧကတ္တနိနဲ့ဒေဋ္ဌိဖြုတ်တာတနိနော် နာမနှစ်ကနာနတ္တနီတဲ့နာနတ္တနီနဲ့ဒိဋ္ဌိဖြုတ်တာလည်းတမျိုးမရှိဘူးလားရှိပါပါဘုရားနာမသုံးကတော့အဗျာပါရဏီတဲ့အဗျာပါရဏီနဲ့လည်းဒိဋ္ဌိဖြုတ်လို့မရဘူးလားရှိပါပါဘုရားနာမလေးကဧဝံဓမ္မတာနီတဲ့ဗာနီတဲ့လည်းရှိပါပါဘုရားအဲ့ဒါယောဂီပုဂ္ဂိုလ်တွေဟုတ်လားဒိဋ္ဌိဖြုတ်နေသေးမှာဖြင့် ဒီနီးလေးတွေကိုတဲ့ခင်ဗျားတို့ကောင်းကောင်းသိထားလို့ရှိရင်ဖြင့်ကောင်းကောင်းညာရှင်းထားလို့ရှိရင်ဖြင့်အဲ့ဒါဒိဋ္ဌိဖြုံနေမှာဖြင့်ကောင်းကောင်းကြီးဟုတ်လားနားလည်ပြီးတကလားကဲခရီးမရောက်ပေဘူးလားဟေးခရီးရောက်မှာပေါ့နော်အဲ့တော့နာမတေဧကတ္တနီဆိုတာတခြားမဟုတ်ပါဘူးတဲ့နော်ဒီယုံနာနေဟာဟုတ်လား ယုံနာနေကိုညာနဲ့ကြည်လိုက်လို့ရှိရင်ဒီယုံနာနေရဖြင့်တခါတည်းဒဇင်နဲ့တဒန်းနဲ့ဒဇတ်တည်းတစ်ခုတည်းလို့နော်မှန်ပါဗျာဟုတ်လားဒဇင်နဲ့တဒန်းနဲ့ဒဇတ်တည်းတစ်ခုတည်းလို့ပဲလို့သိရတဲ့နီးနော်မှန်ပါဗျာအဲ့ဒါဧကတ္တနီးတဲ့ဘာနီးလဲသိရတယ်ဒီယုံနာနေကိုကြည်လိုက်လို့ရှိရင်ဩဟုတ်လားဆက်စတခုနဲ့တခု เนาะตะเซนตะดันเนี่ยหละตะซัดแท้หลุตีได้นี้เนาะไอ้นี้ที่ตะจันละเอกัตตะนีล่ะเอกัตตะนีเนี่ยเดฐิผุบป่ะเนาะครับครับเอกัตตะนีเนี่ยเดฐิผุบออกมาแล้วเอกัตตะนีเนี่ยเดฐิผุบสรุปปฐมปฏิสัตตมุปปัตจีไล่บ่เนาะครับครับเออปฏิสัตตมุปปัตมาเอ็ง 55ရှိတော့55ခုတန်းပြီးတော့ရည်တွယ်လက်တကကြတော့ဝိဇ္ဇာသင်္ခါရဝိညာဏယုတ်သလန္နာဖတ်တာဝေရဏတဏ္ဏဥပါဒံကမဝါစာတိစရာမရဏကဲဖခင်ကဟောလိုက်တာ55နော်အဝိဇ္ဇာသင်္ခါရဝိညာဏယုတ်သလန္နာဖတ်တာဝေရဏတဏ္ဏဥပါဒံကံဇာတိစရာမရဏဆိုတော့ တခါတည်းတခုနဲ့တခုဆက်ဆက်ပြီးတော့အစဉ်တန်းအလိုက်မသွားဘူးလားမသွားပါဘူးအဲ့တော့ဝိဇ္ဇာသင်္ခါရဝိညာဏယုတ်ဆိုပြီးတော့နော်မှန်ပါဗျာဒဇင်နဲ့တဒန်းနဲ့သွားတာမှန်ပါဗျာဟုတ်လားဒဇင်နဲ့တဒန်းနဲ့ဆက်ဆက်ပြီးတော့မသွားဘူးလားမသွားပါဘူးအေးအဲ့ဒါကြောင့်မို့ဒဇင်နဲ့တဒန်းနဲ့ဒဇတ်แท้လို့ဒဇတ်แท้ပဲလို့မသိရဘူးလားသိရပါဘူးအဲ့တော့ဘာဥပမာတူပါလိမ့်မလို့ဆိုတော့ မျိုးစေကလေးကနေပြီးတော့အညောက်ကလေးဖြစ်လာတာပေါ့နော်ဟုတ်တယ်မလားအညောက်ကလေးကနေပြီးတော့တဲ့ပင်စီကလေးဖြစ်လာတယ်ဟုတ်လားပင်စီကလေးကနေပြီးတော့ဟုတ်လားကဲဂိုင်းမတွေထွက်မလာဘူးလားအဲဂိုင်းမကိုမအမိပြုတ်ပြီးတော့ဂိုင်းမကနေမှဆက်ပြီးတော့ဟုတ်လားအတက်တွေထွက်လာတာပေါ့ဟုတ်တယ်မလား အဲ့အတက်အခက်အလက်တွေအတက်တွေထွက်မလာဘူးလားအဲ့ဒီအခက်အလက်အတက်ကနေမှတစင်းဟုတ်လားဒီအရွက်တွေထွက်လာမယ်ဟုတ်လားအဲအရွက်ပြီးတော့မှအပွင့်တွေအညွန့်တွေလာမယ်အညွန့်တွေပြီးတော့မှအပွင့်တွေမလာဘူးလားမလာပါဘူးအဲအပွင့်ပြီးတော့မှအသေးမသေးဘူးလားသေးပါဘူးအဲ့ဒါလို့ပေါ့သစ်ပင်တပင်ကြီးလိုက်တော့နော် ဗီဇလို့ခေါ်တဲ့မျိုးစေးကနေပြီးတော့အတိထိပဲဟုတ်လားကဲကြားထဲမှာပြတ်သွားတဲ့လူများရှိလားရှိပါဘူး
Masih bang musika nih biro ala nyonyauli ပြတ်သွားတာမပါဘူးတဲ့မပြတ်ဘူးလေအဝိဇ္ဇာကြောင့်သင်္ခါရဖြစ်သင်္ခါရကြောင့်ဝိညာဉ်ကြောင့်ဝိညာဉ်ကြောင့်ကဲနာယုတ်ကြောင့်ကဲတဆယ်တည်းမသွားဘူးလားသွားပါရဲ့ဗျာအဲ့ဒီလိုတဆယ်အတွက်သွားတာကိုသိတဲ့ဖြင့်တဲ့ဩဒီအင်္ဂါ 12 ดาเนี่ยดะเซนเนี่ยตะดาเนี่ยตะเสร็จเนี่ยตะซัดเนี่ยหละขึ้นนี่ล่ะบาล่ะหลุตีได้ด้วยอ๋อองค์เสดาเดดิปยุบบาเดปาเดดิปยุบแลองค์เสดาเดดิปยุบบาเดแกตะบอปายล่ะปายครับพะเหมียวรู้เนาะหละเดดิผุ่นนี่เนติเยสุดาก็สะวันญีจี้ปิ๊ดแล้วแลน้าเลยอ่ะมั้ยเนาะสะวันญีจี้ปิ๊ดแล้วแลน้าเลยอ่ะมั้ยสะวันโก ဟုတ်လားအခြေခံထားပြီးတော့ခန္ဓာနဲ့စိုက်လိုက်လို့ရှိရင်လေဒိဋ္ဌိဖြုံကြီးကိုညာရှင်းမလို့ဘူးလားမလို့ပါဘူးအဲ့တော့စက်ဝန်းကြီးအနေနဲ့ကတော့ဝိဇ္ဇာသင်္ခါရဝိညာဏကိုတာလနာဘဒဝေဒနာဆိုပြီးတော့အင်္ဂါ 12 ရဲ့လူများတွေ့ရလားခင်ဗျားတို့ကမရှုမှပဲเนาะမဟုတ်ပါဘူးခင်ဗျားတို့ကမရှုရင်တော့ကိုယ်ယုံနာတော့မှမရှိသလိုပဲဟုတ်လားမဟုတ်ပါဘူးခင်ဗျားဒုသောလက်ရှုနေလို့ရှိရင်တော့ဟုတ်လားရှုရှုမရှုရှုပါလေယုံနာနေရတော့ဒဇင်တန်းနဲ့သွားနေတာပါပဲသွားနေပါဘူးခင်ဗျားဒုသောရှုလိုက်ရင်တော့သိတာပေါ့เนาะအဲ့တော့ခန္ဓာညာစက်ကြည့်လိုက်တဲ့အခါကျတော့ဒီယုံနာနေရ ဒီဟုတ်လားယောယောယောမောမဖြူဖြပြနဲ့ဟုတ်လားအာတခါတည်းစိတ်ကလေးရလဲတန်းစင်းဒဇိဝိဒဇိဟုတ်လားငဲယုတ်တရလဲယုတ်တယုတ်ဝိတခုတယုတ်ဝိတယုတ်ဟုတ်လားဝေဒနာတွေလဲတန်းစင်းအဲ့တော့ခန္ဓာ၅ပါးသလုံးဟာဟုတ်လားဒဇင်နဲ့တဒါနဲ့တဇတ်ထဲသွားနေတယ်နော်ဒါကဒီဘဝတွင်လားဆိုတော့မဟုတ်ဘူးဒီဘဝတွင်လားအရင်ရှိဘဝအနန္တကရေလား တန္တရာမှာမြတ်စွာဘုရားအနန္တနာကရေကဒီခန္ဓာ၅ပါးဒီယုတ်ဒီနာနေဟာဒဇင်နဲ့တဇတ်ထက်လာတာနော်ဟုတ်ပါဘူးတခါတည်းဒီအရင်ဘဝကစုတိဒီဘဝဗရိသေရေကဲစုတိနဲ့ဗရိသေရေကလည်းကဲပြတ်သွားတာလားဆက်လာတာလားဆက်လာပါဘူးအေးအဲ့ဒါကြောင့်မို့ခန္ဓာညာစိုက်ကြည့်လိုက်တော့ယုတ်နာနေအစဉ်တန်းပြီးတော့နေတာတွေ့ရမယ်နော် ဒါကြောင့်မို့ဩဒီယုတ်ဒီနာနေရာဖြင့်ဘဝမြတ်စွာသန္တရာကလေးကတခါတည်းဒဇင်နဲ့တဒံနဲ့တဆယ်တည်းတဇတ်သေးဖြစ်နေတာပါလားလို့သိသဖြင့်ဩပြတ်သွားတာမဟုတ်ဘူးဟုတ်တယ်မလားပြတ်သွားတာပြတ်နေတာမဟုတ်ပါလားလို့မသိရဘူးလားအဲ့တော့ဥစ္စဒါဆိုတာကပြတ်တဲ့ဒေတိကအယူဟုတ်လားအဲ့တော့ဒီယုတ်ဒီနာနေရာဖြင့်ဘဝမြတ်စွာသန္တရာကလေးကဒဇင်နဲ့တဒံနဲ့တဇတ်သေးဖြစ်နေတာပါလားလို့ အလာသိတဲ့ဖြင့်မပြတ်ဘူးလို့အမှန်သိတဲ့ဖြင့်ဗာဒိဋ္ဌိပြုတ်သွားဖြစ်ပါဘူးခင်ဗျာအေးဗာဒိဋ္ဌိပြုတ်လဲဖြစ်ပါဘူးခင်ဗျာအေးကဲရှင်းကိုရှင်းလားရှင်းပါဘူးခင်ဗျာအေးဥစ္စဒံဒိဋ္ဌိမပြုတ်ဘဲနဲ့ပြတ်တယ်ဆိုတဲ့အယူမှားကြီးဥစ္စဒံဒိဋ္ဌိမြန်ရှိနေပြန်လို့ရှိရင်လဲ ဘယ်လေးပါးကလွတ်ပါမလားကဲဒါကြောင့်မို့ကဲဧကတ္တနီးနဲ့ဩဇိတာဒိဋ္ဌိဖြုတ်ပါဧကတ္တနီးနဲ့ဩဇိတာဒိဋ္ဌိဖြုတ်ပါအေးဒါကြောင့်ဒီအကြောင်းကြောင့်ဒီကျိုးဖြစ်တယ်လို့ဆိုလို့ရှိရင်ဒါတဇတ်ထဲတဇတ်နဲ့သွားတာပဲဗျနော်အကြောင်းကျိုးဟန်ကဲတဇတ်တဲ့တဇတ်တဲ့မသွားဘူးလားသွားပါပါဗျအဲ့ဒါကြောင့်မို့ဒီအကြောင်းကြောင့်ဒီကျိုးဖြစ်တယ်လို့သိလိုက်ရင်ဗာဒိဋ္ဌိစင်
อีกกันนี่ชินตัวเนาะแกขณะญาณใส่จริงแกชินได้บีล่ะชินได้ครับขณะญาณใส่จิไลจิไลแต่กะจะรอจิไลเนาะด้้วยมะเนาะครับครับเอ้ไอ้เราแกสุญญะบาตุสึกกะลีเวบ่อๆอ๋อขณะญาณใส่จิแล้วด้้วยสึกกะลีบ่อล่ะเอ้ดีด้้วยสึกกะลีกะเนาะครับครับแล้วคุมาตูอ่ะตีตันลีบ่อราหมอบดูมะบ่อกันดูมะบ่อกันกระเดะกะ တရားစေကလေးတခုပြက်ပြီးမှသူဆက်ပေါ်လာတာဟုတ်တယ်မလားအဲ့တော့ဒဇင်နဲ့ဒဒါနဲ့ဆိုတာလည်းမသေးကြဘူးလားသေးပါပါခန္ဓာညာဆိုင်လဲလို့ရုပ်တည်မြင်နေဖြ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 ရေးရေးနေဩဒါတွေကလည်းအခုမှညာနဲ့ကြည်လိုက်လို့ဒါလည်းဟုတ်လားလှုပ်ရုပ်ညင်ဦးတွေကိုမြင်လာရတာဒါမှမဟုတ်ဒီကိုမကြည့်ခင်တည်းကဒီရုပ်တရားတွေကဒဇင်နဲ့ဒဒါနဲ့တစ္ဆတ်တည်းသွားတယ်သဘောပါရဲ့လား เอออะไรอย่างโมดีขณะงาบาดียุคนั้นเตียรี่อาภิญดะเซนเนี่ยดะซาเตะตะดานเนี่ยขึ้นนี่ดาบาล่ะอสินไม่เป็ดบากะล่ะลูกตีโลษิยิงภิญอุษิราเตรีไม่เปาะพูล่ะแกชินตัวไปดาเอกัตตะนี้เด้บานี้แหละก็อย่างเอกัตตะนี้โหตีหินบาเตรีเปาะบาเลยก้าวมีนะ อ่อล่ะกานานัตตะนี้เด้บานี้เด้แลนานัตตะนี้ซะตะชาสีอติอติตะမျိုးสีกวยเปียณีเด้นีหั่นล่ะครับๆเอ้อก้าวมีเด้คนน่ะก็อีกัตตะนีเนาะครับๆอะกูนานัตตะนี้โหลพะย่ะก็ฮ้อยะเน่เนาะครับๆนานัตตะนี้จะบะลูแลซะรออ๋อหั่นล่ะ เลยเสียรอพะยะอุปมาเลดิเปไปแล้วดีปณีเนี่ยมายีตาตึกก่องเลยเนาะครับๆสยะว่าซุฮล่ะดีขั่วกะเลดิบ่เปียดาเลดิดีโลเลดิตั้นถ่าไล่เนาะตู้อย่างเลดิเนี่ยตู้บ่เปียครับๆไอ้เหรอยันจองกะเลดิโกเด้เสอะเมียวๆซุไปแล้วหั่นล่ะ อสิงอนีอปยาอวาซีลีนี่ซูบาเด้เนาะครับๆถ้ายันหนองลีนี่ท้าบ่าတော့ဟုတ်လားครับๆยันหนองลีนี่อสิงอนีอปยาอวาอเนอภูยันหนองลีนี่ซีอမျိုးမျိုးซูดาตะจองญะตะจองญินก็ดิโลไถชิ้นเตถาบ่ဟုတ်လားครับๆตะจองญะตะจองญินก็ไถชิ้นเสร็จถามาบ่เอลุเสร็จถาได้กะจาတော့แกอ๋อดียันหนองลีนี่อาเพียง 30ထက်တော့မနေဘူးလားနေပါဘူးครับ30ထက်ဒဇတ်ထက်နေတယ်ဒဇင်တန်းနဲ့တော့ဖြစ်နေတာပဲเนาะသို့တော်ညာလေတဲ့အယောင်အသွေးကကွဲမနေဘူးလားကွဲနေပါဘူးครับယန်းတော့ယန်းပါပဲเนาะครับအဲယန်းမိသည်ဒီယန်းတော်လေးကအစိမ့်ကလေးဒါလေးကအနီကလေးဒါလေးကအဝါကလေးဒါအနက်ကလေးဒါလေးကပြာကလေးဒါလေးကဖြူကလေးဟုတ်လားครับဒီယန်းတော်ကလေးတွေကိုထိတ်ချင်းတေးပြီးတော့ တဒန်းကြီးဆက်ထားလိုက်ဟုတ်လားဆက်တာတော့အဲကြည်လိုက်တဲ့ခါမှာတော့ဒဇင်နဲ့တဒန်းနဲ့တဆက်တဲ့ဒဇတ်ထဲကတော့မနေဘူးလားမနေပါဘူးครับသို့တော်လည်းအယောင်ကွာနေတယ်သို့တော်လည်းအယောင်ကွာသလိုပဲเนาะအေးယန်းတော်ကလေးတွေတဆက်တဲ့ဒဇတ်တဲ့တဒန်းနဲ့ရှိတော်ညာလည်းပဲအယောင်ကွာသလိုပဲတဲ့เนาะအယောင်ကွာသလို ဘာကွာတယ်လဲဆိုတော့ဟောအဝိဇ္ဇာကလည်းအဝိဇ္ဇာသဘောမရှိဘူးလားရှိပါပါဘုရားတင်္ကာရကလည်းသူ့သဘောနဲ့သူပဲဟုတ်တယ်မလားရှိပါပါဘုရားအဝိဇ္ဇာလည်းသစ္စာလေးပါးမသိတတ်တဲ့သဘောပဲတင်္ကာရကလည်းပြုလုပ်တတ်တဲ့သဘောပဲဟုတ်တယ်မလားရှိပါပါဘုရားဝိညာဉ်ကလည်းသိတတ်တဲ့သဘောနာမ်ကလည်းညွတ်တတ်တဲ့သဘောဟုတ်လားရုပ်ကလည်းဖောက်ပြန်တတ်တဲ့သဘောကဲတတ်လာနေတဲ့အကြည့်သဘောပေါ့ဗျာ แกผัตตาตุติมุตะบอเวรณะขันธ์ธาตุตะบอตู่ตะบอนั้นตู่ไม่ရှိဘူးล่ะရှိပါပါဗျာแกตะนาလူရင်ခင်မင်းတတ်တဲ့ตะบอឧបารณ์ဆွဲလန်းတတ်တဲ့ตะบอဟုတ်လားกามวะอาทุฏฏะတဲ့ตะบอสาติဖြစ်တဲ့ตะบอสรามรณะเอ่อเป็ดတဲ့ตะบอยิ้นတဲ့ตะบอเป็ดတဲ့ตะบอโอเตตะบอบ่ဗျာครับครับเอ้อตู่ตะบอนั้นตู่ไม่ရှိဘူးล่ะเอ่อดะเซนตะดานเนี่ยတော့หนีดาเว้เนาะ ဒဇင်နဲ့တဒန်းနဲ့တဆက်တဲ့ဒဇတ်တဲ့နေတော်ညာလဲပဲတဲ့ဟလာအဝိဇ္ဇာသင်္ခါရအစကြီးတဲ့အင်္ဂါ 12 ပါးဟာတဲ့နော်ကဲ
ตบาวาเย็นจ้ะรอมกวยเปียอูล่ะตบาวาเย็นกวยเปียน่ะบ่ล่ะแกเชิญเอาเชิญล่ะตบาวาเตียเย็นกวยเปียได้ขาจ้ะรอเนาะตะกาเรฮอดิฮอดิอวิสสาเนาะผิดไปแล้วเป็ดตัวลงเชิญหอดิมาติงคาระอสาทุเด้อสาทุล่ะเลย แกติงคาระก็เลยศีรณกันริยะဆိုတော့သူကလည်းအကြောင်းပြုပြီးတော့ပြတ်မသွားဘူးလားပြတ်သွားပါဘူးအဲပြတ်သွားတော့သူအကြောင်းညောင်းကဲဒီဝိညာဉ်ဆိုတဲ့အကျိုးတွေမဖြစ်ဘူးလားဖြစ်ပါဘူးဒီဝိညာဉ်အကျိုးကလည်းကဲဖြစ်ပြီးတော့ခိုင်မြဲနေပါလားပြတ်မသွားဘူးလားပြတ်သွားပါဘူးဩသူလည်းပြတ်တာပဲเนาะแกဝိညာဉ်ကလည်းဝိညာဉ်အကြောင်းပြုလိုက်တော့နာယုတ်တွေမပေါ်ဘူးလားနာယုတ်ကလည်းဝိညာဉ်အကြောင်းပြုတော့နာယု
Kaya nanyo jang biro dalai na jom biya hula. Dalai na jang biro pada jom biya hula. Dabri dalai na jang biro pada biya hula. Pada jang biya do, wira na jom biya de. Kaya inga sana balu jang biya jom biya. Jang biya? Oh, kunanga ika dan nini ngaro dazine dadane dazate. Mamare re, no? Toto nyale be nana da nina jilai do tabo yim kwe biha nire taba waga kwe biha mene ula taba waga kwe biha nire maro taku pibye taku pibye hola ke aweza pibye tengharane pibye dazeno dazene be toto le taku yim pibye da hola mola wenyen pibye nanyo pibye ajang Pie jo pie, hola, nanyo pie pie, tala nana pie pie, hola, panda pie pie, wuri nana pie pie, dulu wenda nana pie pie, ubara pie pie, kan pie pie, hola, sadi pie pie, drama nana pie pie, oke, adalu mendoa ula, adalu doa ro, nana dan nina jilai do, oh, ega dan nini nana, dazen dan nana sudo nyale we, nana dan nia jilai de kan jaro. Takuna daku taba waye madu wala tu yae la taba taba waye madu lo goma taku yin pieta hoda mola edilu o jang pieto ju pieto ware hola o jang pieto ju pieto ware o taku yin pipiro taku yin pieta wala lu pieta go tiro ke ba dedi pio le kain danyamu Kamiaru nanada nigo diyen ba dedi biyo. Nanada nigo diyen ba dedi biyo. Tuhon ba yela. Tata da dedi mi biyo hula. O danyamu ayin niri ga biyo tarari ne. Dedi biyo niri ne mungkai hula. Danyamu pshit pshit lara miyen ba dedi sen. Asama biya benda dazen da danyi. Jangju sesa biro. Cipci lara mino, ozi da dedi yoda bo, hoda mala, dodo nyale be jang bia jubia jang bia jubia, no, daga da dazen da dazen da dane be, da wedi, da kuye, bia nira, no, ada jang bia jubia jang bia jubia ne, ala da kuye bia bia nira de milai bia nole, ba dedi yoda wale. Tayamu kamiaru kanare nyasa biro jire kajaro no dagare be yuk bobo be sik bobo be wirna be bobo no be denya dengara di be bola na kanare ga bawe bobo ya hola di bote ya di be sura sekebo mishi ula ero di kana yiku ga tengkara su weji no ala Di kana iya basu we iro, ero tengkara asu we ire maro tengkara diari we shima we, pare shima le, tengkara diam manamia mabiede tengkara dialo shiela, edelo mashire kajaro, kamiaro pshibye suragali, nyan shin lo shi, nyane yenjela lo shi, pshibye shiwa ramia. Itu saja mogo siapa yang biar ure, na?
ตะดุยทุยอะไรงาขับมาทีละกว่าฮั่นล่ะครับครับเอ๊ะตะดุยทุยอะไรมาทุยแล้วมันจะช่องนี้วะนี่ฮั่นเลยอ่ะดิฮั่นล่ะครับครับเอ๊ะชาลีวะนี่เนี่ยตะลิดิตะดุยดิเล็บอยู่ภิรมาอาลียู่ภิรมาผัดทุทุเลยอ่ะฮั่นล่ะเอ๊ะดามาจาดิดิเอ๊ะดามาขึ้นดิดิเพียบๆอยู่อ่ะฮั่นเลยดิถ้าก็โดชาเนี่ยล่ะเพียบๆดิอ่ะฮั่นล่ะครับเอ๊ะดิบ่เตยอ่ะดิเป้ ดีขนาดกูอีกูเขมียาดูกันด่าเต็งขาระทุกข์สุขวิเวลุดิลุมาถามเนาะอ่าดีขนาดกูยี่เด็กอ่ะดีขนาดกูมีบิวบิโรดีขนาดกูยี่เด็กอ่ะบาเวบบบบลูเวบบบเฮ้บอดมีอ่ะกูพิบยี่จีเร่เบ้ดิลุดะกูเต็งบิโรปงเดนีเก่งเดนีเนี่ยมาถลายเป็นเช่นก็เช่นละเอออะไรเด็กขันจาโรฮอ เดี๋ยวลีไทยเนี่ยเดี๋ยวลีไทยเนี่ยกองกับมูดลูลูใกล้ตัวลูลูพี่ละเฮ้เดี๋ยวแทนลูมาพี่ดีบ้างกองเลยมูดละหัวกันเลยเดี๋ยวกันเลยเนี่ยงั้นนั่นเลยบอกมาเลยสิเอียวว่าพี่เลยอะไรเหรอหัวพี่เบียร์อะไรนะเขาเรียกว่าอะไรเราของใครได้เลยพี่เบียร์กองมูดอะไรเลยสิโยโยกันท่าอะไรเนี่ยลุงโยกันท่าอะไรเลยเอ้านั่นลุงโยกันท่าอะไรพี่เบียร์มันมาดีว ซีจูโยกาท่าอะไรเอ็นอะไรแค่นี้ละบอกเขมียาดูเขาเรียกว่าอะไรเออไอ้เราพิบีกันเดชะโยกันเดชะมันเนาะไอ้เราโยกันตัวนั้นโยกันตัวนั้นเดชะนั้นพิบีเป็นละไอ้เราซีจูโยกาท่าเลยโอ้ขนาดยาดพิบีพิจารณาเบ้จะรู้ดีอะมาแล้วโยกาท่าบุตร อะไรยังเนี่ยพูดอะไรพูดอะไรเนี่ยโมโซลาลุยโอ้ดาพี่เบี้ยดูการที่สับบอราเบ่เข้าใจมั้งล่ะแต่การเรียนดูเรียนดูบุตรก้องเนี่ยองค์แค่นี้มันโอ้ดาพี่เบี้ยดูการที่สับบอราเบ่มันเลยพี่เบี้ยดีกับพี่เบี้ยเลยนะแกไอ้รอเดี๋ยวดีแล้วลูกเสียงเนี่ยพี่เบี้ยมีเสียงอะไรมาเสียงว่าอู้เดียวเดียวจะกับพี่เนี่ยพี่เบี้ยอันนั้นเรียนเดี๋ยวลงไปลงเบี้ยเลยนะแกเข้าใจมั้งล่ะ พี่เบี้ยกูเสียงลมยาวกูขมยาด้วยยาวมาละเดี๋ยวหลังยังตอนนี้เลยพี่เบี้ยเหรอล่ะเด็กอะไรทำไมจะนี่เลยพี่เบี้ยไปดองด้วยมีดด้วยนี่เลยกูว่าตรีเล่ลบิโรไม่ชิวลูกอะไม่ดีละกูยาเข้าใจมั้งล่ะไอ้เด็กที่ขานายยาพี่กูนุ่มพี่เบี้ยจีบ่าวเนาะไอ้เด็กกูยังอะตลุเชนตลุเชน ดีเลยท่าบุรุษวุริยาลีสั่งเลยดันเนาะพี่เบี้ยมันดีเลยดีเบื่อละพี่เบี้ยมันดีเลยนับไปสมยาขมยาลูกมีดองขัดดาซาพี่เบี้ยไปเข้าใจมั้งล่ะมีดองลีขัดเลยมีลงลีกเลยเลยเลยเอ้ยพี่เบี้ยดีเบื่อได้แต่ว่าไปละมันเลยพี่เบี้ยมีเสียนี่เด็กขมยาลูกตาดองเสียนี่อะไรเข้าใจมั้งล่ะไอ้ไอ้เด็กกูแกขนาดนี้จีเลยเนี่ยจีเลยได้บาดด้วยมาละ เชื่อเบียเบดด้วยมาเบ้เอร่านานนัดดานนี่เนาะนานนัดดานนี่เนี่ยที่ยุ่งนานที่ยากอ่ะแต่คุณนัดคุณจะเสด็จเดินเนี่ยอะไรพี่ดูพี่นี่ละเบ้ท้าเบดีตู้ตบ่าวเนี่ยตู้พี่เบียเนี่ยดูเข้าใจมั้งล่ะเอร่าจะบอกขนาดยังสั่งเลยแต่พี่เบียมีลูกเสียงโอ้อะไรตัดตาดีดีมาเบียวฟูละเอ้ตัดตาดีใครเนี่ยมีอะไรดีดีอายุบ่ยะ ไอ้เราพี่บีเบียตัวเราเมียมาเราใครเนี่ยเมียเรื่อยๆอายุยี่แก่ยุ่งชิวบ่าวมาละแกแต่ว่าไปละเอ้ยถ้าจะมุลูอันมันดังยังฮะอันมันดังยิบบาร์เลยเนาะอันดิยังฮะอันมันดังยิบบ่าวละมันดังยิบบาร์เราดีดีพยองเลยจีละจีจีเหรออันยังเล่นไม่ชิวกูด่าหน้าเล่นดีเว่ฮะถ้าจะพี่บีมีด้วย เขาเรียกว่าอะไรมีอย่างนี้เยอะเลยเอ็นท่าอย่างนี้อย่างเราเบียดตัวบีคุณท่าน้องท่าอันเดียวอันเดียวอย่างเราด้วยนี่เราจีเรียกว่าสาธุเรื่องอย่างเราไม่ชิโร่น้องอย่างเราท่าอันเดียวเพี้ยนนี่เลยเขาเรียกว่าอะไรแล้วเดี๋ยวฉันเล่าเพี้ยนเบียดดีละเขามีอะไรวุ่นวายลุ่ยใส่จีเลยด่าใส่เลยจีเลยไปอย่างวุ่นวายก็ไม่ชิวเบียดตัวเขาวุ่นวายในชีวิตละน้องบ่นในนั้นเดี๋ยวฉันเล่าอันเดียวละ อันเดียวกันเลยอันเดียวลูกเขามีอะไรก็เส้นนั้นเราจีรู้ว่าไม่ชิโร่
ตบบาลน่ะใช่ครับเอ้อล่ะเอกัตตานีปาณีแลเอ้นานัตตานีเนาะนานัตตานีแกเชิญก็ชื่อล่ะ อภิญญาบาระนี้สรว่าเนี่ยดียุคนั้นเตียรี่อ่ะเนาะสุญญาบาสุดีอวิสสาติเด้หละอวิสสาติ ญาบาระဆိုတာကကြောင်းကြဆိုင်တာတမင်တက်တက်ကိုမှပြုလုပ်ခြင်းတာပြုလုပ်ခြင်းတဲ့သဘောအဲဆိုတာကမရှိတာဗောနော်အဲ့တော့အဗျာပါရနေဆိုတော့ကကြောင်းကြဆိုင်မှုမရှိတဲ့နေဟုတ်လားဟုတ်တမင်တကပြုလုပ်ခြင်းတဲ့သဘောမရှိဘူးလို့ပြောတာဟုတ်တယ်မလားအဲ့တော့အဝိဇ္ဇာကနေပြီးတော့အဲငါတော့အသင်္ခါရကိုမဖြစ်ဖြစ်အောင်ငါစီမံလိုက်မယ်လို့ဒီလိုဗျာပါရရှိရလားရှိပါဘူးတို့ဒီဝေအသင်္ခါရကလေ ဝိညာဉ်ဖြစ်ပေါ်အောင်ငါတမင်တကားကိုမှဟာလာဖန်နှိမ့်လိုက်မယ်ဆိုတော့ကြောင်းကြပြပါရတေခါရမှရှိရလားရှိပါဘူးမရှိဘူးတဲ့ဒီဝိညာဉ်ကလည်းဒီနာယုတ်တွေပေါ်လာအောင်တိတိချာချာကိုမှငါတမင်တကားပဲပြုလုပ်လိုက်မယ်ဆိုတော့ဗျာပါရမျိုးကြောင်းကြဆိုင်မှုမျိုးဒီဝိညာဉ်မှရှိရလားရှိပါဘူးမရှိဘူးเนาะဟုတ်ပါဘူးကဲဒီနာယုတ်ကလည်းဟာလာဒီတလာရဏတွေဖြစ်ပေါ်အောင် အငါတို့တိတိကျကျကိုဂိရုစိုက်စီမံလိုက်မယ်ဆိုတော့ပြပါရာမျိုးကြောင်းကြဆိုင်မှုမျိုးနိုင်ုံမှရှိလားရှိပါဘူးအေးမရှိဘူးအဲ့ဒီနီးကိုအဗျာပါရာနီးတဲ့ပါနီးတယ်လေအဗျာပါရာနီးတဲ့နော်အေးအဲ့ဒီတော့ဟုတ်လားအဗျာပါရာနီးကိုသိလို့ရှိရင်ဖြင့်တဲ့ဣဒ္ဓရနေမာနဟေတုကဒိဋ္ဌိပြုတ်တယ်တဲ့နော် ဟန်စင်းရှင်ဒိဋ္ဌိပေါ့ဗျာဗာဒိဋ္ဌိလဲအေးအဗျာပါရဏီဟုတ်လားအဲ့တော့သူကကြောင်းကြဆိုင်မှုအာထုံမှုတမင်တကာပြုလုပ်မှုမရှိဘဲနဲ့နော်သို့တော့မရှိသောညာလဲပဲကဲအဝိဇ္ဇာကြောင့်သင်္ခါရတော့မဖြစ်ဘူးလားဖြစ်တာပါပဲနော်သို့တော့ညာလဲဗျာပါရဆိုတဲ့ကြောင်းကြဆိုင်မှုဟုတ်လားတမင်တကာအာထုံမှုမရှိတာကိုပြောတာ တဘောပိုင်လာအေးဒီအပြပါရဏီကိုသိရင်ဖြင့်တဲ့ဣဒ္ဓရနေမာနဟေတုကဒိဋ္ဌိပြုတ်တယ်တဲ့နော်ဖန်ဆင်းရှင်ဒိဋ္ဌိပြုတ်တယ်ဗာဒိဋ္ဌိပြုတ်လဲဖန်ဆင်းရှင်ဒိဋ္ဌိပြုတ်တယ်ကဲတရှိသမေလောကရာကြီးကိုဟာလာဗြဟ္မာကြီးကဖန်ဆင်းထားတယ်ကောင်းငင်ဘုံကထာဝရဘုရားကဖန်ဆင်းထားတယ်ဟုတ်လားဟုတ်ပါဘူးသူတို့အာလဖရာကဖန်ဆင်းထားတယ်ဆိုတဲ့အယူဝါဒတွေမရှိဘူးလားအေး ဖန်ဆင်းခြင်းကဖန်ဆင်းတယ်ဆိုလို့ရှိရင်တကယ်ကိုကြောင်းကြဆိုက်ပြီးတော့ဖန်ဆင်းရတဲ့သဘောမပါဘူးလားပါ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 ကဲဒီကဘာကြီးတခုလုံးကိုချောက်ရက်နဲ့ဖန်ဆင်းတယ်ဆိုတော့သူတို့စာအထဲထဲမှာဟုတ်လားပါပါပါကြောင်းကြဆိုက်မှုပြပါရတွေပါမနေဘူးလားပါပါပါအေးပါနေတယ်တဲ့သို့သောညာလဲအဲ့ဒါကအယူမှန်တရားမှားတွေပါနော်တကယ်လဲမဟုတ်ပါဘူးဟုတ်လား တကယ်အယူမှန်တရားအစစ်အမှန်ကဟောအဗျာပါရဏီတဲ့နော်ကဲကြောင်းကြဆိုင်မှုဗျာပါရတွေပါပါရလားပါပါပါဗျာမပါဘူးသူ့တဘာဝအတိုင်းကိုဖြစ်နေတာဘယ်လိုဖြစ်နေတာလဲပါပါပါဗျာအေးအဲ့ဒါကြောင့်မို့အဗျာပါရဏီလို့မခေါ်ရဘူးလားတရားမို့အဗျာပါရဏီကိုသိလို့ရှိရင်နော်ကဲ ဖန်ဆင်းခြင်းဒိဋ္ဌိမပြုတ်ဘူးလားပြုတ်ပါဘူးဣဒ္ဓရနေမာနဟေတုကဒိဋ္ဌိဣဒ္ဓရဆိုတာကအစိုးရတဲ့ဖန်ဆင်းခြင်းအစိုးရတဲ့သာဝရဘုရားစသည်တွေကနေလို့နေမာနဖန်ဆင်းခြင်းဆိုတဲ့ဟေတုကအကြောင်းနော်အေးအဲ့ဒီအယူမှန်ဒိဋ္ဌိကြီးဟာကဲအဗျာပါရဏီသိလို့ရှင်ပြုတ်မသွားဘူးလားမလေးတာမမမနဲ့တော့ဒါနိယတမိစ္ဆာဒိဋ္ဌိပြုတ်သွားတာ
Hora mana? Pada di bio dora le? Aduh, dari maga bahu deh, no? Dari maga bahu deh. Ada deti le bio deh. Pada di bio dale? Ada deti bio dabo, belum bio dale zro. Ada gong wenyeng gong libya gong lu. Ayu mare, tebori, ayu mare, yudara. Pada di le? Ada deti. Aduh, ada deti zro aga. Biu lo lu xin le. Ada gong wenyeng gong liya biu lo de. Hoda mula. Kansa lo xin le di ada wenyeng gong liya kansa de. Aduh. Pilau dada dabo, kanza dada dabo di, era biabara dabo ma baula, biabara dabo bani dabo, no, era abiabara ni zro, biabara dabo ma shibu, du dabawa, dangu pini bare, no, ada lo suro go, hola, ada dadi biu mu duaula, era ada gong wenyeng gong le biagong le mo bu, pilau dada dabo, kanza dada dabo le. Mahupu, no? Dada, wajah negara wanya naik dalam nafada urina sadi bi. Enga sana balu habi. Abia bara dabole, pada bole? Dagu na dagu cibo, demi nega, ala jangja sai biro, demi nega titi cajai bilu siman dabole payela. Adalah mabare dua bilu siman dada sura ada le mau bau, no? Kansa dada sura ada hoela. ခန္ဓာရင်တခုနဲ့ခန္ဓာရင်တခုပြောင်းသွားပြီးတော့နေထိုင်တတ်တယ်ဆိုတဲ့အတ္တကိုဟုတ်ရလားဟုတ်ပါဘူးဗျာအော်အဲ့ဒါကြောင့်မို့အဗျာပါရဏီကိုသိလို့ရှိရင်ဖြင့်အတ္တဒိဋ္ဌိလည်းပြုတ်ပါတယ်ဗာဒိဋ္ဌိပြုတ်လဲပြုတ်ပါဘူးဗျာအဲဖန်ဆင်းရှင်ဒိဋ္ဌိလည်းမပြုတ်ဘူးလားပြုတ်ပါဘူးဗျာအတ္တဒိဋ္ဌိကိုမပြုတ်ဘူးလားပြုတ်ပါဘူးဗျာကဲရှင်းကောင်းရှင်းလားအေးကောင်းပြီဒ
Ewan damana nini abia bara nini ga sendu bara na, o tabo da kuera name da kuera bobia, aro ewan damana nini ewan idu pse chendi, damada na, tongzan damana babe, piyu pse mabe, hola, ara jau ewan damana nilu dilu kora na, aro ewan damana nini ga ro, hola, ewan damana nini ga ro balu le zoro. No, iwan dama ni jaro halam ke oi zanjau tengara ma pibula, tengara jau wenya ma pibula, wenya jau nayo ma pibula, era ga du jau ne du e ju di lu pshed de sura ga, daga tong zan de ya ma be de, no, du ya daba wa de ya ma be lu sulura, hona mula, kona abia bara ni ru nga ro. อาจารย์หยองจูผิดเลยสรว่าดีอาจารย์ก็อจุเตยะโหตะเมนะกาผ่านนี้ไล่มั้ยจ้องจ๋าใส่ไปแล้วปิลุเตะตะโบดิหมอบพูลูกดิลูสุลูดานะกูเอวันตะปะนานี้จ๋ารอดิลูอาจารย์หยองจูผิดเตอวยสาจ้องตังฆาราผิดตังฆาราจ้องวิญญาณผิดวิญญาณจ้องนายองผิดอาจารย์จูดิไม่ผิดพูล่ะผิดครับเอออาจารย์ผิดโดยเลยจูผิดหอดมั้ยล่ะเออไอ้ตะโลดิอาจารย์จ้องจูดิผิดนี่ล่ะฮะเนี่ยเอ้อ ธรรมดาว่าเว้ยธรรมดาว่าว่าเว้ยนะเป็นงูตะโบว่าเว้ยสุลูราฮะล่ะเออท้องซ่ามาเว้ยบ่เปียแกชิงโอเช่นล่ะเออถ้าธรรมดาสุดะตะโบลี่บ่เปียหอดมั้ยล่ะเออไอ้ล่ะจังหมดลูกตะการะดิโลเอวันธรรมดานี้กูตีโลสิยินเพิ่นเนี่ยหรอล่ะตะการะเว้ยดีไอ้ดุกะเดฐิ ဒါတွေမပြုတ်ဘူးလားပြုတ်ပါဘူးအဲ့ဒုက္ခဆိုတာအကြောင်းမရှိဘူးလို့ယူတဲ့ဝါဒကိုအဲ့ဒုက္ခဆိုတာအကြောင်းမရှိဘူးလို့ယူတဲ့ဝါဒအဲ့တော့တရားကတဘာဝအဖြစ်ကိုမှအကြောင်းနဲ့အကျိုးဟာရှိမနေဘူးလားရှိနေပါဘူးသုံးဆန်ဓမ္မတာသဘောအဖြစ်ကိုမှဟုတ်တယ်မလားဝိဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ကြောင့်ဝိညာဉ်ဖြစ်တယ်အဲနာယုတ်ကြောင့် ແຕ່ໂຕທົ່ງຊັ້ນດໍາມະດາຕະບົກອາພຽງກູກະເປັນກູຕະບົກອາພຽງກູກະຫໍລະດັ່ງນັ້ນອຈອງຍອງຈູດີຜິດມະເນບໍ່ລະ
Aido ajaung mashi bulu yure aido gan dehi ji ma biyo fula. Ke shengho shengho la. Didi shanya senza ma no. E da yang mo di ala yona damaru ya taba wagu di buha. Ke amana yem ji bula. Oh ala di nile wana ji lai de ka jaro. Ala wibadana nyani ma. Nama rupa perisiannya sudah satu nyambo ya, no? Nayo go pancanti minenya. Itu boga yuk itu boga nalu goga biar biar tidaknya, hala. Ada wibadana nyansi ini najilai do. Acihkan satu piade nama rupa perisiannya sudah agak, hala. Didi mawali mani dah, no? Bahama makai bau dalih ya bahama ye maji bau lu awmis ya makaula. เอ้ดาเวสิฮอดินีเลบาเนี่ยจีไล่ได้ขาจ้ะรอมนะอี้บาเลยเนาะครับเกอี้วันธรรมนานี้เนี่ยจีไล่บาเปียฮอดบ่ล่ะเกอี้มันบ่ฮู้ล่ะครับตุตบอดันตุตบาวะอันใดผิดนี่ล่ะเด้ฮอดบ่ล่ะครับอะนั้นจังบ่เวสาจองติงคาระผิดเนี่ยติงคาระจองวิญญาณผิดเด้วิญญาณจอง แกเอ็งก็สนบะอาจารย์ญาญโจผิดอาจารย์ญาญโจผิดอาจารย์ญาญโจผิดหอดบ่ล่ะเอ้อตู่ท้องซันตมนาบาเว้กว่าเนาะครับอ๋ออาจารย์ญาญโจผิดดาเพียงเป็งโกตบอดิบาล่ะลูกตีได้ด้วยอาจารย์บ่ရှိวุลูเบ้พันเส้นชิงก็ฮ้อๆหอดล่ะอัลลันสุดะปู่กูก็เว้ฮ้อๆทาวระลูกขอย่าได้พญาก็เว้เปาะๆเนาะครับอ่าแก ขะมยารุยุงไนเสียจองชีบ่ล่ะอ๋อถ้าอย่างมุพ่อนี่รุอ่ะลีดีโลเตียรี่กูเนาะครับๆตะการะตีตันหลอดเดกะลีอยวยกะซะไปแล้วพุทธบาตาวนไนกูมาอกုံติเสียนะครับเนาะอกုံลงกูน้าเลเสียนะอะหลันพุทธบาตาวนไนดีดีโลเตียမျိုးดิดีโลเดดิเผ่กันนี่กูจายานานะชิ้นๆเล่นๆตีให้ดาโลจิง เปี่ยวมาอู้มะล่ะครับครับอ่างะอายุมาดาโลชิงเอ้พันธุ์ชิงวาระยุ่งจริงมีงะอายุมาอายุมาเองงะเปลี่ยนไปจ้ะมั้ยหรอดิโลติโลชิงติจ้าบาตาเปี่ยวมามะล่ะครับครับเปี่ยวมุไม่เปี่ยวสิตาจ้ะอะกูก็ไม่ติโลเปี่ยวญาล่ะหรอดาล่ะแกไม่ติได้หลูดิบาตาจ้าเปี่ยวเหมียวตั้วอย่ากูล่ะเอ้อล่ะครับเจ้าเสียอยู่อ่ะเว้ยเนาะ เออเอวันธรรมดานี้เด้เอวันธรรมดานี้ก็ตีเห็นบาเดดิเปียวไอ้ดุกาเดดิไม่เปียวพูล่ะอ๋อนอกจากตบอเตียะ2မျိုးရှိသေးเนาะမလေးသိချာနားထောင်ပြန်လွယ်တာမဟုတ်ခင်ဗျားတို့ပြောတာဟမ်အဲ့တော့เอวันธรรมดานี้2မျိုးကတဲ့ဆိုရပါစို့ဟောအာဟုသို့လုံလို့ရှိရင်ဟာလား မကောင်းတဲ့ဂျူတွေခံစားရမယ်ဟုတ်တယ်မလားမှန်ပါဗျာအဲအကုသို့အကြောင်းကြောင့်ကောင်းကျိုးချမ်းသာတွေခံစားရတယ်ဆိုတာရှိလားရှိပါဗျာမရှိဘူးအဲ့တော့အကုသို့ပြုလို့လို့ရှိရင်မကောင်းတဲ့ဂျူတွေခံစားရမယ်ကုသို့ပြုလို့လို့ရှိရင်ကုသို့အကြောင်းပြုလို့လို့ရှိရင်ကောင်းတဲ့ကောင်းကျိုးချမ်းသာတွေစံစားရမယ်ဟုတ်တယ်မလားအဲကုသို့ပြုလို့လို့မကောင်းတဲ့ဆင်းရဲဒုက္ခတွေခံစားရတယ်ဆိုတာရှိလား เออไอ้นี่တော့ဟုတ်လားအာဟုသို့အကြောင်းကြောင့်မကောင်းတဲ့ဆိုးရိုးဒုက္ခတွေခံစားရတဲ့ဆိုတာဒီတဲ့ဧဝံဓမ္မတာပဲဟုတ်ပါဘူးဗျာဒါတဘာဝပဲဒါဓမ္မတာပဲဒါပင်ကိုယ်သဘောပဲထုံးစံမယ်ဆိုတာမသိကြဘူးလားသိကြပါဘူးဗျာကဲကုသို့ပြုလို့လို့ကောင်းကျိုးချမ်းသာတွေစံစားရတယ်ဟောဒါလည်းတခြားလားဓမ္မတာပဲလားဓမ္မတာပဲထုံးစံမယ်ဒီဓမ္မဆိုတဲ့ တရားတို့ဤဟုတ်လားဖြစ်စင်မဲ့เนาะဟုတ်လားပင်ကိုယ်သဘောပဲဆိုတာမသိရဘူးလားသိရပါဘူးဗျာအော်အဲ့ဒီလိုသိရတော့အာကရိယဒိဋ္ဌိပြုတ်ပါတယ်တဲ့ဗာဒိဋ္ဌိပြုတ်လဲအာကရိယဒိဋ္ဌိပြုတ်ပါတယ်အာကရိယဒိဋ္ဌိဆိုတာကအာကုသို့လုပ်လဲအာကုသို့အကျိုးမရှိဘူးတဲ့ဟုတ်လားအာကုသို့ပြုရမရောက်ဘူးတဲ့အာကုသို့အကျိုးလည်းမရှိဘူးတဲ့အာကရိယဒိဋ္ဌိဆိုတာ กุโดหลุเลกุโดปิยะไม่เอาหูเด้กุโดอย่าอโจแล้วไม่ใช่หูเด้หอดบ่ล่ะครับอะแล้วอกริยะดิติกาอจองยอจูยอไม่เป๋อูล่ะเป๋อครับ
jauh kanyo, juk kanyo, kanyo juyo berapa ya? Ada agriya dedi ya, kanyo kanyo juyo bera, no? Tuto nyale dulu pada ayuma biro bera. Dage dhamma dabo, dage dhamma waru ya, dabo dhamma wari garo, hola. Aku tu jang lulu sih no, sujud duka di yama, dijare, dijaula. Kudo jang bi lulu sih no, gongyo chanari miaula. Oh, edi lu, hola. Aku tu lulu sujud ya jendi, iwan dhamma dabe, no? Kudo lulu gongyo ya jendi, iwan dhamma dabe. Ada lu, dire dwe de, hola. Agriya dedi biom dawula. Kudu lule luya meyo, aku tu lule luya meyo, aku tu ju ani de mesi, telu yure agriya de di ju maji di, ewan temada ni gu di lai lusi, yuk tua mare, ke de bo bayela, ke sengo siela, ayo kami aru da, pada isa temu baman lare, dan de di pshong ni ne de ji, no, de di pshong ni, ni li tue bo ya, no. Di nile de gong gong di ta wo melo la, da di ta biro go kanare ma jilai dan nyane ma sheni yama no, dan di nile de ne kanare go ji, hola, agare kanare jilai ta ne, no, tuwa tu kanare ma le, hola, tu te bawa dan tu bengo te bawa dan jong jo de selle biro, che bia ni la di ma do ya be wula. Pertama jilat dekare, oh, kanan jilat, oh, dia udah nani apa? Pohamnya tuan tanra aja, asli mabia, terseder, terzader, terdane, sesam biru, pih ni dah balas, terole, oh, dale emma me, emma ula, ayo, ega dani terole, ozra dediga biom tu aula, dia nanti aja, terzene terdane suwi meli, ola. Di yona ni ada guna degu madubu tu jaya ada awi zale tu tu bone tu dengar zale tu tu bone tu hola yoga zale tu tu bone tu wira naga zale tu tu bone tu tengah dengar awi ni ni zale tu tu bone tu ada seisi sedi di alam tu tu bone tu we degu yen cipya ni ramala lu tiro lebe ha tada dah dedi kan biopula. Nana dan ini di lain dole, tada dan di dipiuk deh. Hoda mula, kem, abian bara nina jilai, no, abian bara nina jilai dole, oh di rema, hala piulu dade, hala ada wunyen lebi azure, ada gong siwa gong lemu shiu, no, kanza dade, ada gong siwa gong lemu shiu, panze shen lemu hofu, hoda mula, ada panze shen mofu, abian bara. Dekuna dekua, ala, jangja saya biro bulu mesra tapo, jambara mabahwene, ala, pih ni jara balas suro, ke, panzen sih dedi jile biok dua, hoda mula, ada dedi dagaya dedi lem biok hula, ke, iwan dermana ini jile do bari di biok, ay duga, agriya dedi biok hula, ke, bedi mian jani romya, no? Di dia di dia biologi, no, dari cawasan apa agam biodor apa be, hola, kita boleh bayar lah, era kanare nyane saya biro jila dan nyane gua kamyaru di dia di bioni negeri dia gua gunungsi ni apa, hola mula, agung sih biro sama, pbm ada kanare kiri dan jamu gua siwiro, no. Era dedi pioni miali nyane masih ni loji, siapa siwara, mana biosia gong ni, no? Mengaula. Era siapa yang dedi pioni nyam masih yang buat loji, no? Siapa si loji, era kena seni ya, macam ni, no? Kena seni ya, macam la. Belum siapa malah dedi le, siapa kalau siwara, siapa kalau lo miamaya, ha? Eh, mana itu, hola? Siapa mahu gula, siapa mahu gula, diluar lama, hola mula. Kau ini biar lu dah, biar lu siapa dengan biar dalam ni mau, Allah biar lah, di luar Allah biar lah. Aman dah kira, yang mana dia biar biar. Tuh kan biar dah, memilih buat satu orang yang tuan dua. Satu orang yang tuan dua, satu orang oleh nisa kan memilih no,
อาจารย์ทุราเนี่ยเสร็จนี่ล่ะโอ้ยเสร็จนี่တော့ဒီကကြီးလဲလဲဒါဝဲတင်တာနောက်တကကြီးလဲလဲဒါဝဲတင်တာဒါဝဲတင်တော့မပြည့်ဘူးအောက်မိတာဗောဟုတ်တယ်မဟုတ်လားဒီဖန်ကြောင်းကြီးကြီးလိုက်ပါလားခင်ဗျားတို့ပြုံးကနေဆိုတန်ကြီးကမပြည့်ဘူးပဲဟုတ်လားဒီတင်ရင်းနဲ့လင်းအောင်ကြီးอ่ะကြီးနေတာကိုဗျဟုတ်လားဖြာကနေဖြာကနေမိတ်မိတ်သွားတာမှာမဟုတ်ပဲတော်တော်လဲအရင်လင်းမရှိဘူးနောက်လင်းစားထူတ
ตะเสดอาเปนนี่ลูกกูเปียไม่ยอมลงยังคลุบไปจีบล่ะแกยังนี่เปียมันตาวล่ะเอ้อไอ้ห่าเปียวล่ะตะเสดตะดันเนี่ยห่อเด้ตะช้าสิแลห่อเด้ฮอดมั้ยล่ะแกอะเปียบาล่ะแลห่อเด้เนาะเอวันธรรมดานี่เนี่ยแลบ่ฮู้ล่ะครับแกตะบ่ไปล่ะเอ้ถ้าอย่างโมเดดิเปียวแม่นี่เลยตวยเด้เนาะ ถ้าอย่างเดดิเปียวเนี่ยเนติยิโกเพียงญาณเนี่ยมาอารมณ์ရှင်းแลပြီးတော့กิเลสตาญาမကိုပဲเนี่ยဖြစ်ဖြစ်တည်ရှုအဲဖြစ်ဖြစ်ကျूဇာရှုเนี่ยဖြစ်ဖြစ်တည်မြင်မြင်ကနေပြီးတော့ဖြစ်ဖြစ်တည်မုံဖြစ်ဖြစ်တည်မုံပြီးတော့ญาณเนี่ยရင့်ကျက်မြင့်တယ်ပြီးတော့ကုညာအောက်มาပဲအဲဒီဖြစ်ဖြစ်ဒုက္ခသစ္စာတွေဖြတ်ခနဲ့ဆုံးလိုက်ရင်ဖြစ်ဟာငါတော့သောတာပန်တည်ပြီးလို့ဆုံးဖြတ်ချက